ဆိုင်ရင်ဆရာမင်းတိတ်ခရေးသားထားတဲ့ပတ်တန်ကွင်း၅ရက်တစ်စည်းတိုင်းတွေ့ဆုံခြင်းဆိုတဲ့ဝတ္ထုကိုတင်ဆက်ပေးမှာဖြစ်ပါတယ်။ဒီနေ့တနင်္လာအသက်အစိတ်ခန့်ရှိပြီးအသားရောင်မှာမုတ်တွေတဲ့ရဲ့အသားရောင်ကဲ့သို့နိညွညွအယောင်စင်းရှိပြီးတော့အရက်မြက်နဲ့လူငယ်တယောက်ဟာရှမ်းပြည်နယ်ကြောင်ပိုင်းရှိတောင်နင်းလို့ဆိုတဲ့အရက်ဒီတောက်မှာ၅ရက်ကိုတစ်ကြိမ်ကြာတဲ့ရှက်ပတ်ဇီးတန်းကလေးချင်းမှာမုံလာဦးနီတွေကိုနပီကဝင်တဲ့ဝါတောင်းကလေးတစ်လုံးနဲ့အပြည့်အမောက်ဝဲယူလက်ဇီးတန်းရဲ့ဘေးမှာရှောက်ရလာလိပါတယ်။အဲ့လိုရှောက်လာပြီးနောက်ဇီးတန်းနဲ့မလန်းမကန်းလောက်စီကိုရှောက်တော့တက်ပြီးမှချီထားတဲ့အလွန်စွာမှတောင်းမြက်နဲ့မြေဖြူကြီးတစ်ကောင်ကိုဝဲလာတဲ့မုံလာဦးနီတွေကိုခြားကျွေးလိပါတယ်။အဲ့ဒီခါမှာရှမ်းပေါင်းပြီးရှမ်းလွန်အိမ်ကျိုးတိုင်းဖက်နယ်တွေကိုတက်ရက်စွာဝတ်ဆင်ထားတဲ့ရှမ်းလူမျိုးကြောင့်ကမိမိရဲ့မြေးကိုမျက်ကြွေရင်မုံလာဦးနီတွေကိုမျက်စာအဖြစ်ကျွေးနေတဲ့လူငယ်ကိုလမ်းပြီးကြည့်ပြီးနောက်ရှမ်းတန်ဝဲဝဲနဲ့မိတ်ဆွေအမေကဖြင့်တဲလဲအကောင်းချိန်လာကြည့်လားအဲ့လူငယ်ကကျုပ်ရဲ့မြေးအကောင်းချိန်တာကိုတော့အပြစ်မတင်ပါနဲ့ဗျာသူတခင်ကလည်းအကောင်းချိန်တာကိုမြေးကတပိတ်တာတမူးပေးရတဲ့မုံလာဦးနီကိုမှစားသလိုမြေးတခင်ကလည်းအဲ့လိုပြောရင်စကားကိုဖြတ်လိုက်ပြီးရှမ်းတန်ဝဲဝဲနဲ့လူကိုကြည့်လိုက်တော့သူတူကမြေးတခင်ကလည်းဘာဖြစ်လဲဗျာဆက်ပြီးပြောပါဦးဗျာမိတ်ဆွေမြေးတခင်ကလည်းနတ်ပြည်ကနတ်တောက်တာလောက်မှစားကျင်တာဗျာနတ်ပြည်ထောက်ထက်မှာအဲ့ဒီဘုံကအမြင့်ဆုံးမဟုတ်လားနတ်တောက်တာချင်းတူရင်သူကပို့ပြောမှာကောင်းမှုရှိတယ်မှလားမိတ်ဆွေအဲ့ဒါကအစားဘက်ကပြောတာနော်အတောက်ဘက်ကပြောအောင်မယ်ဆိုလို့ရှင့်လေအတူတာနတ်မျိုးတောက်တဲ့အရက်လောက်ကိုမှတောက်ချင်တာမိတ်ဆွေဘာဖြစ်လို့လဲတော်ရီတာနတ်ပြည်ကြီးကိုအဆုံးရှုံးခံပြီးအတူရာကြီးကအယက်တိစာကိုတောက်စားခဲ့ကြတယ်မလားဒီတော့နှက်ပီကြီးတစ်ခုလုံးအပြုတ်ခံပြီးတောက်တဲ့အယက်တွေမျိုးဟာနည်းနည်းရရအယက်မျိုးဟုတ်တယ်မထင်ဟုတ်ပါတယ်မိတ်ဆွေတောက်ရီတာနှက်ပီကနှက်တော့တာနဲ့ဝိပစိတ်တအတူရာတောက်တဲ့အယက်တွေကတော့မမြင်ဘူးမစားဘူးလို့ဘလောက်ကောင်းတယ်လဲဆိုတော့မဆိုနိုင်ပြခမားရဲ့မြင်ကတော့မုံလောက်ဦးနီတတောင်းလောက်ကိုကုံအောင်စားပါရောလားမိတ်ဆွေသူ့ဖို့ကတော့မုံလောက်ဦးနီဟာနတ်တော့တာတော့ကောင်းချင်ကောင်းနေမှာပေါ့နော်ဟုတ်လိမ့်မယ်ဗျာကြော့ကတော့မုံလောက်ဦးနေတွေကျွင့်ရင်တေးသေးများများနဲ့ကျွေးများမကျွင့်ရင်တော့တနေ့လုံးကြုတ်ကိုရှက်လုံနေတော့တာပဲဗျာအော်ခမားမင်းနာမည်ကကြော့လားဟုတ်တယ်ဗျာကြုတ်မင်းကအဖြူအောင်ဆိုတော့ညနာဖြူနာမည်ကိုမှဲ့လိုက်တာကြည့်ရတာတော့မိတ်ဆွေမင်းကမျိုးကောင်းနေရပဲပြောရပလိကြာကြုတ်မင်းကတော့တက္ကနိအတကျန်နာမြင့်ကျမ်းမှာတခန္တနာရေးသားချတဲ့အာကာသဗိဏမျိုးလို့ခေါ်တဲ့မြင်းမျိုးပြဒီကိုလုံးအစွတ်စွတ်ဖြူရမယ်လို့တန်းကဆိုထားတယ်။အရတာမြေပွဲစားတွေအခေါ်ကတော့ကောင်းကင်ခွဲမျိုးလို့တော့ခေါ်တာပေါ့38မျိုးသောမြင်းခင်စီယိုမှာစုံဝဲစုံတော့စီယိုစီဟန်ဟာအခက်ဆုံးပဲလို့ဆိုချင်ပါတယ်။မြင်းရဲ့ခြေလီချောင်းစလုံးကိုကိုွေးတယ်လို့မရှိပဲအစံသားနဲ့ဘညာဝဲပြန်လိုက်အောက်ကိုငုပ်လိုက်နဲ့စီးရတာမျိုးလားအရီစီယိုစီဟန်ကိုတော့ကြောနဲ့ဆိုရင်တော့ကျုပ်တော့ဖြစ်စီးပြနိုင်ပါတယ်။မိတ်ဆွေအားတော့ဖြစ်အပြောလဲကောင်းဘဟုတုတကလည်းတင်ပြောမနှက်ဆက်တာကိုနောက်ကိုလည်းမိတ်ဆွေဖြစ်အောင်မိတ်ဆွေရဲ့နာမည်လေးမသိအောင်လား။ကျုပ်နာမည်ကတော့မောက်ပြသိန်းလို့ခေါ်ပါတယ်။ကျုပ်နာမည်ကတော့စောမင်းမောင်လို့ခေါ်ပါတယ်။ကောင်းပါပြီစောမင်းမောင်တွေ့ကြသေးတာပေါ့။အသားရောင်မှာမုတ်ကျဲတဲ့ရဲ့အယောက်ကဲ့သို့နီညူညူအယောက်ရှိ၍အရက်မြက်တလောက်အကြွားတန်လာတဲ့မြမလူငယ်မောင်ပြင်းသေးဟာကြောလို့အမိပေးထားတဲ့သူ့ရဲ့မြေကြီးပေါ်သို့လွားကနေကိုခုံတက်လိုက်ပြီးတော့ရှစ်တောက်ပုံခွဲစွန်ဝဲစွန်တုတ်လို့မြေစည်းချင်းအတက်ပညာ၌ဖော်ပြထားတဲ့မြေစည်းဟန်နဲ့စီနေပြီးချွတ်သွားလေပါတယ်။ရှမ်းလူမျိုးစောမင်းမောင်ကမောင်ပြင်းသိရဲ့ကျွမ်းကျင်တဲ့မြေစည်းပုံကိုကြည့်ပြီးဤသူကအပြောတန်တဲ့ကဲ့သို့တကယ်လဲလှုပ်ပြနိုင်သူပေတကားလို့စိတ်ထဲမှာချီးကျူးမြင်လေပါတယ်။တေရင်ကုန်နိုင်တကြိမ်တွေ့ဆုံပြန်ခြင်းလိုက်တက်လို့ခေါ်တဲ့အရာဟာရှမ်းပြည်နယ်ကြောင်ပိုင်းနဲ့မြန်မာနိုင်ငံအလဲပိုင်းနယ်စပ်လို့ခေါ်ဆိုလို့ရပါတယ်။ဘာကြောင့်ကြောင့်မှတော့မသိ။အဲ့ဒီနေရာကျဝိုက်မှာလွန်စွာမှမြန်မာစံနဲ့ကလားလူမျိုးအများပြားနေထိုင်ပါတယ်။တချို့သောကလားတွေကတော့အသားရောင်နဲ့ပုံမှန်တံကိုသာလင်းကလားလို့ဆိုရပေမဲ့လည်းအမှုအကျင့်နဲ့စကားတံကိုတော့လွန်စွာမှပဲမြန်မာစံကြပါတယ်။ဒါပေမဲ့လည်းနေစပ်တွေရဲ့ထုံးစံအတိုင်းပဲညာအိမ်နားနေနိုင်တဲ့ချက်မဆိုင်ကြီးတွေရှိပါတယ်။အဲ့ဒီဆိုင်တွေထဲကကလားလူမျိုးအိုအီဘရာဟင်ရဲ့ပြည်ကြီးယတနာချမင်းဆိုင်ဟာအကြီးဆုံးနဲ့လူလဲအစီကားဆုံးဖြစ်ပါတယ်။အိုအီဘရာဟင်ဟာအဲ့ဒီချမင်းဆိုင်မှာမြန်မာစက်လုံးနဲ့တာလည်းမဟုတ်ဘဲနဲ့ပြည်ကြီးယတနာအင်းဆိုတဲ့အင်္ဂလိပ်စက်လုံးပါတဲ့ဆိုင်ပုတ်တစ်ခုကိုလည်း
ဆိုင်အဝင်ဝမှာကန့်လန့်ဖြတ်ပြောင်းမှာထိတ်ဆွဲထားပါတယ်။ဆိုင်ရှင်ဦးအီဘရာဟင်ဟာညာအိတ်ထမင်းဆိုင်လိုအတိတ်ပဲရတဲ့အင်းဆိုတဲ့အင်္ဂလိပ်စကားလုံးကိုရွေးချယ်သုံးထားတဲ့ပုံကလည်းလွန်စွာမှသဘောဝကျလာပါတယ်။ဦးအီဘရာဟင်ဟာသူ့ရဲ့အင်းခေါ်တဲ့အရင်းညာအိတ်ထမင်းဆိုင်အဝင်တကားမှာပုံနာကွယ်နေရာ၌ကိုပြစ်တလုံးချချပြီးတော့ကိုပြစ်ပေါ်မှာချစ်တီးစပွဲလိုခေါ်တဲ
ဖလားငယ်တစ်လုံးသဲတွေထည့်ပြီးမှအမွေးတိုင်တစ်ချောင်းစိုက်ပြီးမီးရှို့ထားပါတယ်အဲ့ဒီအမွေးတိုင်မှာမိသီးနှက်ကိုပူဇော်တယ်ဆိုတော့ထမင်းဆိုင်ကိုလာရောက်ပြီးမှစားတောက်နေကြတဲ့သူများတာမဟုတ်ဘူးဦးအီဘရာဟင်ကိုယ်တိုင်တော့သိမှာမဟုတ်ပါဘူးဒါပေမဲ့ဦးအီဘရာဟင်ဟာစပွဲကလထိုင်ကအဲ့ဒီအမွေးတိုင်ကိုတော့လွန်စွာမှဂယုစိုက်လေးပါတယ်တတိုင်းကုန်သွားတာနဲ့နောက်ထပ်တတိုင်းထွန်မြဲဖြစ်ပါတယ်တညက်နေမှာတော့ဦးအီဘရာဟင်ရဲ့စိုက်ဒီကားကိုတစုံတယောက်ကလာရောက်ပြီးတကားခောက်တဲ့အတွက်ဦးအီဘရာဟင်ရဲ့တပတ်ဆွနာဆိုတဲ့အဲ့ဒီစပွဲထုတ်ကလာကစကားနီးကိုကတ်ပြီးအပြားတကားခောက်တဲ့သူကိုတကားဖွင့်လို့မပေးယုံတင်မကောင်းအပြားပါကောင်းလဲဒီချိန်ဆိုင်ပိတ်ပြီမဖွင့်နိုင်သွားအလိုငေါငဲပြီးပြောဆိုလိုက်ပါတယ်အဲ့လိုတပည့်လို့သူစွန်နာဟာအပြင်ကလူကိုငေါငဲပြောဆိုတာကိုဦးအင်ဘရာဟင်ဟာလွန်စွားမှသဘောကျတဲ့အတွက်ဒီဝင်အိုဒီလွှဲချတယ်လို့မျိုးပဲစုထွက်လဲရှိတဲ့သူ့ရဲ့ဝမ်းပိုက်ကြီးကိုလက်နှစ်ဖက်နဲ့ပုတ်သက်ပြောမှတဟဲဟဲနဲ့ရီမောနေပါတယ်ဦးအင်ဘရာဟင်ရဲ့ပခုံးကိုမိပြီးငွေတင်းကားတွေကိုရေးသွက်နေတဲ့ဦးအင်ဘရာဟင်ရဲ့မိမမငွေရှင်ကလည်းစွန်နာရဲ့ငေါငန်းပြောဆိုပုံကိုသဘောကျပြီးတော့တိခိခိနဲ့ရှီမောနေပါတယ်။စွန်နာကဒီလိုနေရာမျိုးမှာတော့တိတ်ပြီးအတုံးဝင်တာပဲလို့လွန်စွာသေးငယ်တဲ့အတန်လေးနဲ့ပြောပါတယ်။ဦးအင်ဘရာဟင်ရဲ့မိမဟာကိုလုံးကိုတည်းကြီးတလောက်စကားပြောတဲ့နေရာမှာအတန်ဆူဆူတိတ်တိတ်ကလေးဖြစ်ပြောတတ်ပါတယ်။သူ့ရဲ့စကားပြောတဲ့ကိုကြားရခါစားကလူတိုင်းလူလူရည်ချင်းစိတ်တွေဖြစ်ပေါ်လာပါတယ်။အဲ့ဒီထက်ရည်ချင်းစပွဲကောင်းဒီမှာတော့ဦးအီဘရာဟင်အားကိုအီးလို့အတူကောက်ခေါ်တတ်တာဖြစ်ပါတယ်။အထက်ကစုခဲ့တဲ့အချိန်မှာဦးအီဘရာဟင်တို့လင်မယားရီမောနေတဲ့အချိန်မှာစိုက်ပြင်းကလူကဟဲ့လူတကားဖွင့်ပေးမလားမဖွင့်ပေးလားဒါပဲပြော။အဲ့လိုပြောလိုက်တော့တခိခိရီမောလက်ရှိတဲ့မငွေရှင်ကစွန်နာကိုဟဲ့စွန်နာမဖွင့်ဘူးလို့ပြောလိုက်ဆက်။မငွေရှင်ကပြောခိုင်းတော့လဲစွန်နာမှာတော့တိတ်တိတ်နေပါတယ်။ဟဲ့ကိုတာငါပြောခိုင်းတယ်လို့မပြောလားမငွေရှင်ကပြောပါတယ်ကိုတာဆိုတော့ခွေးဆိုပြီးအတိတ်ပဲရပါတယ်စွန်နာကလွန်စွာမှပြူဝိုင်းနေတဲ့မျက်လုံးတွေနဲ့မငွေရှင်ကိုလှည့်ပြီးကြည့်ပြီးတော့အဲ့ဒီမျက်လုံးတွေနဲ့ပဲအောက်ကိုပြတဲ့အတွက်မငွေရှင်ရောဦးအင်ဘရာဟင်တို့ပါစွန်နာပြတဲ့နေရာကိုကြည့်လိုက်တော့တကားပြင်းများနှစ်ချက်ချားမှအရောက်တက်လက်လက်နဲ့လက်ထနေတဲ့ဓာတ်တက်လက်ဟာစွန်နာရဲ့ဗိုက်စီကိုထောက်ထားတာကိုတွေ့ရပါတယ်ဟဲ့လူတကားဖွင့်မပေးမင်းဘိုက်ကိုဖွင့်လိုက်မယ်အပြင်ကလူကကျိန်းလိုက်တော့စွန်နာဟာကြောက်ကြောက်လန့်လန့်နဲ့တကားမင်းတို့ကိုမှတ်ပြီးဖွင့်ပေးပါတယ်အဲ့ဒီခါမှာအပြင်ကလူကအတွင်းကိုဝင်လာပြီးတော့ဦးအင်ဘရာဟင်တို့လင်မယားခြံကိုလာရောက်ပြီးထောက်ပတ်ထမင်းစက်သားကြောမယန်းတီတနဲ့ငချောက်ချောင်းကြောလူကျင်တယ်အဲ့လိုပြောပါတယ်မရှိတော့ပါဘူးကုန်နေပါပြီဦးအင်ဘရာဟင်ကပြောပါတယ်ဆိုင်ဆိုတာအချိန်နဲ့ရောင်းတာအချိန်မရှိမှလာလို့ဘေးရောက်မှာတော့သူရဲ့မိမမငွေရှင်ကလည်းပြောပါတယ်။ကြောက်ပြောတဲ့ဟာတွေမရရင်ခမည်းတော်လင်မယားတက်ပြစ်မယ်ဆိုရင်တော့ရအောင်လုပ်ပေးမှာမလား။အဲ့ဒီသူပြောလိုက်တော့မငွေရှင်ကအတန်ဆူဆူတီတီနဲ့မိမဲ့တိုင်းပြီမဟုတ်ဘူး။တက်ချင်တိုင်းတက်လို့မရအောင်။အဲ့လိုအော်ပြောနေပါတယ်။ဒီမှာအတော်ကြီးဒီလိုဘိုက်ရွှဲရွှဲကလာကြီးတယောက်နောက်ထပ်ရဖို့တိတ်မလွယ်။စကားကိုစဉ်းစားပြီးမှပြောပါ။အဲ့လိုဆိုလိုက်တော့လွယ်ထားတဲ့ဓာတ်ကိုဦးအင်ဘရာဟင်ရဲ့ရှေ့မှာရှိတဲ့စပွဲပုကလေးပေါ်ကိုတင်ထားလိုက်ပါတယ်။ဦးအင်ဘရာဟင်ကလည်းဓာတ်ကိုတက်လက်အရိသူကိုတက်လက်ကြည့်ရှုပြီးတဲ့နောက်အရိသူကိုဒီညအဖို့ထောက်ဖက်တမဲနဲ့စက်သားကြောကိုမရရင်မိမိတို့ဆူထွက်နေတဲ့ပိုက်ကြီးအားသူ့ရဲ့ဓာတ်နဲ့တဆုံးတိုင်ချိုးပြမှထဲ့မဲ့သူဖြစ်တယ်ဆိုတာကိုအကဲခတ်မိတဲ့အခါမှာအလကားကြည်စားတာပါမိတ်ဆွေခဏလေးတော့စောင့်ပါရပါစေမယ်တနေတကြီးကလာတဲ့ရွှေဧည့်သည်ကိုကကောင်းမမပြည့်စုံရမှာပေါ့ဗျာလို့ညနေချိုးသွေးလီပါတော့တယ်အဲ့ဒီခါမှအဲ့ဒီလူကထမင်းဆိုင်အတွင်းဘက်ကိုဝင်သွားပြီးထမင်းစပွဲဝိုင်းများမှာထမင်းစားလဲရှိတဲ့သူတွေအရက်တောက်လဲရှိတဲ့သူတွေကိုစိုက်နေပြစ်လူခမန်းတွေ့ရလေပါတယ်။အဲ့ဒီဆိုင်မှာမက်တဲ့စပွဲတွေမရှိဘဲအလုံးကမြေပြင်ပေါ်မှာပဲထိုင်ပြီးစားတောက်နေကြတာပါ။ထိုင်ရင်အတွက်လက်လေးလုံးခမ်းမြတ်တဲ့အဲ့ဒီဖင်းထိုင်ခုံလေးတွေထားပြီးပြီမဲ့လူတိုင်းလူလူလဲမြေပြင်ပေါ်မှာပဲထိုင်ပြီးစားတောက်နေကြပါတယ်။အဲ့ဒီခန်းနဲ့ကဲ့ရဲ့မှာတော့ညအိတ်တဲခုံတဲ့သူတွေအတွက်ကင်းမကောလို့ခေါ်တဲ့ခောက်ကတဲ့တလုံးနဲ့
ကလာအိမ်တွေမှာတွေ့ရတတ်တဲ့ကျိုးကရင်ကြလုံးထားရှိပါတယ်။အဲ့ဒီလူဟာအများနည်းတူမြေပြင်ပေါ်မှာတပြေးခွင်းနဲ့ထိုင်ပြီးအောင်မှစုံနာကိုခေါ်ပါတယ်။ဟဲ့လူအရက်ပေးစမ်းအဲ့လူပြောပါတယ်။စုံနာကလည်းအရက်ပြည့်ရှိတဲ့ဖန်ပလင်းတစ်လုံးကိုမြေပကံတစ်လုံးနဲ့အတူယူလာပေးပါတယ်။အဲ့ဒီလူကမြေပကံအတွင်းကိုဖန်ပလင်းအတွင်းကအရက်ကိုငှက်ပြီးချက်ပြဲနောက်တောက်မယ်ပြတဲ့အချိန်မှာဘလို့လဲမိတ်ဆွေဝိပစိတ်တာအတူရာနှစ်မျိုးတောက်တဲ့အရက်ကိုမှတောက်ချင်တယ်ဆိုအခုတော့ဖြင့်ဦးအီဘရာဟင်ဆိုင်ကအရက်ကိုမှော့တောက်မလို့လားအရိတန်ကိုကြားတဲ့အတွက်အဲ့ဒီလူကလက်ပြီးကြည့်လိုက်တော့တခါကတောင်နေစည်းမှာတွေ့ခဲ့ရတဲ့စောမင်းမောင်ဆိုတဲ့ရှမ်းလူမျိုးဖြစ်တယ်ဆိုတာကိုသိရပါတယ်စောမင်းမောင်ကအင်ဘရာဟင်ဆိုင်ကအရက်ကိုတောက်တာလောက်ပဲမြင်သေးတာတတော်ကြရင်ထောပတ်ထမင်းနဲ့စက်သားကြော်ရှောက်လာလိမ့်မယ်ပရနိမိတဝတာဝိတ္တိနှက်ပြီကလက်တော့တာမစားနိုင်ခင်မှာတော့ဒါနဲ့ပဲကြီးနေအောင်ပါပေါ့ဗျာဟုတ်ဘူးလားအဲ့လိုပြောပြီးတော့အရက်များကိုတစ်ခွက်ပြီးတစ်ခွက်မော့၍တောက်လီပါတယ်သိမ့်မကြမီအတွင်းမှာပဲဖန်ပလင်းကြီးတစ်လုံးပြည့်ရှိတဲ့အရက်တွေဟာကုန်သွားပါတယ်ကိုပြီးသိန်းကတဲလဲအတော့ကျန်းတာဘူးဗျဘေးကနေကြည့်နေတဲ့စုံမင်းမောင်ကပြောလိုက်ပါတယ်တောက်နိုင်မှသွားနိုင်မှာဘူးဗျအဲ့လိုပြီးသိန်းကပြန်ပြောပါတယ်အဲ့ဒီနောက်ကလားစွန်နာကရွှန်းပြက်ပြက်လုထားတဲ့ပြက်ကြီးတစ်ခုအတွင်းမှာထောပတ်သမင်းတက်ကောင်းလုံးကျော်မယဲတိတနဲ့ငါးချောင်းထောင်းကျော်စာရာတွေကိုပြည့်စုံစွာထည့်ပြီးယူလာပြီးတော့ပြည်သိန်းရဲ့ရှိတ်ကိုလာချပေးပါတယ်ပြည်သိန်းကလည်းအနီးမှာအရက်တောက်လဲရှိနေတဲ့လူကြောက်ရဲ့ရေခွက်ကိုယူပြီးလက်ကိုရေလောင်းဆေးပြီးတော့သမင်းဟင်းရာတွေကိုအယပယစားတောက်နေပါတယ်သမင်းဟင်းတွေကိုတဝက်ကုန်နဲ့ချီစားတောက်ပြီးတဲ့အချိန်မှာတစုံတယောက်ကပြည်သိန်းရဲ့ခါးစီကို၆လုံးပြူနဲ့လာရောက်ပြီးထောက်လိုက်တော့ပြည်သိန်းကစက္ကနဲ့တွန့်သွားပါတယ်အဲ့ဒီခါမှာချောက်လုံးပြူနဲ့လာပြောင်းမှချောက်တဲ့သူကပြီးသိန်းကိုဘလို့လဲကို့လူချောက်လုံးတွန့်သွားတာလားအဲ့လိုမေးလိုက်တော့ပြီးသိန်းကခေါင်းကိုယမ်းပြီးရလို့တွန့်တာတစိမ့်လောက်ပါဗျာတနက်ကိုကျုပ်ရဲ့နှစ်ထင်းမှာပြောင်းပြောင်းမှချောက်စမ်းမှာခါမှာထောက်ရင်ရလုံးလို့ပါအဲ့လိုပြောတဲ့အတွက်တနက်သမားကခါမှာထောက်ထားတဲ့တနက်ကိုနှစ်ထင်းကိုပြောင်းပြောင်းမှချောက်လိုက်ပြီးတော့ဘလို့လဲရွှေ့ဧည့်သေးကြီးစားလို့တောက်လို့ကောင်းပါရဲ့နော်ဟုတ်ကဲ့မိတ်ဆွေတို့ပို့တာရဲ့မြစ်တာကြောင့်စားလို့တောက်လို့ကောင်းပါတယ်ကြာလို့အေးချမ်းစွာပြန်ပြောပြီးတော့ချက်မင်းကိုဆက်ပြီးစားတောက်လေးပါတယ်ကို့လူအပြောကောင်းတယ်ဗျာမှတ်နေသလားမြ мян အပင်းဆုပြီးရင်တော့မင်းကိုတတ်မလို့တနက်သမားကပြောတော့ပြီးသိန်းကပါဇက်ထဲမှာချက်မင်းတွေကိုပလောက်ပလောက်ဖြစ်ဝိုင်းရင်ရီမောပါတယ်ရီမောပြီးရနောက်တက်မဲ့ဥစ္စာပဲချက်မင်းစားပြည့်ရဲ့အထိဘာဖြစ်လို့စောင့်နေတာလဲအခုပဲခလုတ်ဖြုတ်ချလိုက်တော့ပါလားအေးဟုတ်တယ်မင်းကိုတတ်တော့တတ်မှာပဲဒါပေမဲ့မသိခင်မှာတို့သိကျင်တာလေးတွေကိုမရမကမေးရအောင်ပါကွာပြီးသိန်းဟာတစုံတရာပြောဆိုခြင်းမရှိပဲထမင်းကိုကုံနဲ့အချီဆက်လက်ပြီးစားတောက်ပြီးတဲ့နောက်လက်စည်းတာလက်တောက်တာတွေပြစ်လုပ်ပြီးစောမင်းမောင်ကိုနှုတ်ဆက်ပြောမှထားသွားလေပါတယ်တနက်သမားကပြီးသိန်းရဲ့နောက်ကျောကိုတနက်ဖြစ်ချောက်ပြီးနောက်ကနေလိုက်သွားပါတယ်ပြီးသိန်းကလည်းဦးအင်ဘရာဟင်ရဲ့စပွဲရှိကိုရောက်တော့ရက်လိုက်ပါတယ်ဟဲ့လူဘာဖြစ်လို့ရက်တာလဲသွားလေနီးစမအောင်ထမင်းစားထားတာပတ်ဆက်ပြအောင်မှာပေါ့နောက်ဘဝမှာဒီကလားချင်းအိမ်မှာနွားကြီးဖြစ်သွားနေအောင်မယ်အဲ့လိုဆိုကပြီးသိန်းကဦးအီဘရာဟင်ကိုထမင်းဖိုးကြတဲ့နဲ့ငွေကိုပြီးပြီးတော့ကြေးဖလာနဲ့စိုက်ထူထားတဲ့အမွှေးတိုင်ကိုဆွဲယူပြီးမိကိုညှိတက်လိုက်ပြီးတော့အမွှေးတိုင်ရဲ့ဖင်ဝိုက်ကဝါတန်ကလေးဖြစ်သွားကြထိုးလီပါတယ်ဦးအီဘရာဟင်နဲ့သူ့ရဲ့မိမတုံငွေရှင်တို့ကလည်းပြီးသိန်းကိုတလက်နောက်ကတနက်နဲ့ထောက်ထားတဲ့သူကိုတလက်ကြည့်ပြီးကြောက်ရွံ့ချိန်လေနေကြပါတယ်ထောပတ်ထမဲကထောပတ်နေနေနေသွားတယ်။ငါချောက်ထောင်းကျော်ကစာနေနေငယ်သွားတယ်။မယန်းတီတနက်နဲ့စက်သားကျော်ကတော့အနေတော်ပဲ။ပြီးသိန်းကအိဗရာဟင်ကိုပြောပါတယ်။မိနစ်ပိုင်းစက္ကန့်ပိုင်းကျင်းမှာမိမိတရားတော်မဲ့အဖြစ်ကိုလုံးဝထက်သွင်းစဉ်းစားခြင်းမပြုဘဲနဲ့စာပီသားစာတောင်းပေါ်မှာဝေဖန်ပြောဆိုလဲရှိတဲ့ပြီးသိန်းရဲ့အေးစေးတည်ငြိမ်တဲ့စိတ်သက်ကိုဦးအိဗရာဟင်ကသာလည်းမဟုတ်ပဲပြည်ကြီးယတနာညအိမ်ထမင်းဆိုင်အတွင်းမှာရှိတဲ့မြင့်တွေ့သမျှလူတွေအားလုံးဟာစိတ်မှာကြိတ်ပြောင်းမှချီးကျူးနေပါတယ်ပြီးသိန်းဟာသွားကြထိုးတန်တဲ့ဝါဒံကလေးကိုပြစ်ချပြီးဆက်ပြောင်းမှရှောက်သွားပါတယ်တနက်သမားကလည်းနောက်ကနေနေပြီးချိန်ရွယ်ပြီးလိုက်ပါသွားပါတယ်တနက်သမားရဲ့လူတွေကပြီးသိန်းရဲ့ဘေးပတ်လည်ကဝန်းရံပြီးလိုက်ပါသွားကြပါတယ်တအားလောက်ကြတော့ပြီးကြီးယတနာညအိတ်ချမင်းဆိုင်ကလေးရှိကနေဩတအားလောက်ကြတော့ပြီးကြီးယတနာညအိတ်ချမင်းဆိုင်ရှိကလေးကနေမြင့်ခွာတဲ့အမြောက်အများပေါ်ထွက်လာပြီးတော့ပျောက်ကွယ်သွားလေပါတယ်ပြီးသိန်းကိုတနက်သမားနဲ့သူ့ရဲ့လူတွေကမြင်းပေါ်မှာတင်ဆောင်ပြီးဖမ်းဆီးသွားကြပြီးဖြစ်ပါတယ်စောမင်းမောင်မှာထမင်းဆိုင်ရှိကိုထွက်ပြီးမျောချင်းရင်
ကိုပြီးသိန်းဆွဲသူကလွန်စွာသူရသက်တီနဲ့ပြည့်စုံပြီးသိပေးနဲ့ရင်ဆိုင်နေရတဲ့အခါမျိုးမှာလဲလွန်စွာတင်းရင်နဲ့စိတ်နှလုံးရှိတဲ့သူလို့အောက်မေ့နေမိပါတယ်အဲ့လိုငားရဲ့ဒဇီမှာစတင်တွေ့ဆုံခဲ့စဉ်ကပြီးသိန်းရဲ့အပြောကြီးပုံမျိုးစီကောင်းပုံတွေကသာမြေတွေ့ခဲ့ရပေမဲ့လဲအခုတဖန်ဒုတိယအကြိမ်ဖြင့်အီဘရာဟင်ရဲ့ပြည်ကြီးယတနာခေါ်တည်တင်းကောက်မှာချက်မဲ့တွေ့ဆုံပြန
ရှာတနာကုံတဲ့စောမင်းမောင်ကနှစ်ချိန်နှစ်ခါမြတ်သာကြွေးခဲ့ပူတဲ့ပြီးသိန်းကိုမကြာခဏတတိယနေမိပါတယ်ပြီးသိန်းဆိုတဲ့လူဟာမိသည့်အကျွတ်ရှမ်းပြည်နယ်ဘက်ကိုလာရောက်နေတယ်အသက်မွေးဝမ်းကြောင့်ဖြစ်မိသည့်အလောက်ကိုင်ကိုလှုပ်ခြင်းမိသည့်ရွာရွာမှာလာရောက်ခြင်းဖြစ်တယ်ဆိုတာကိုသိကျင်လာပါတယ်အဲ့ဒီထက်သိကျင်တဲ့ယာမှာထမင်းစားနေတဲ့ချိန်နှစ်ချိန်ကိုတက်နေတဲ့ချိန်ပြ
จะลาเราจ่าเรื่องเข้ามาช่วยยามอยู่อุ้งเส้นแผ่นสุดตัวจะเอาลุ่มอยู่ยาตนาคงเดือดตัวใหญ่เองมาทุเรศเนี่ยพยายามจะช่วยเราหมดเลยจ้ะยาตนาคงเดือดเตี้ยวเส้นแผ่นก้าพยายามพูดยังพิจารณาจ้ะสมิมากะเตี้ยวเส้นแผ่นยังไอ้ตัวยากคนไหนเล่ามาตายยากแค่บาร์เลยสมิมากะเตี้ยวเส้นแผ่นยังไอ้กูยากสิเรื่องเข้ามาพยายามเข้ามาเจ้าสบายปนัยอพูดเจ้าแต่เป็นยาสีเทตานี่ช่วยตาเส้นเปลี่ยนแต่งเกช่วยตาเส้นเปลี่ยนเหล่าตานี่ แค่ตาอย่างเส้นเส้นยาสีเทตานี่ช่วยที่รอซาเร่อพอเวลล้อมสามมาไทยเจเนปีสี่หรือเนี่ยจูล็อกกี้เอเจพีสี่ยินทาร์เรสุเร่ซีพีอาโกนี่แกผู้จ่อคุยยาบาร์เร่จะลงบังกูเซ่ยินเชื่อบังเชื่อต้องลีดังก็มาบังเตียโกธานาดูโกจีพยายามยืดรู้กูสุบังพยามาโกเน่โกลาโกเยจันอันใดแถมจูบีมาซีเอทาร์เรพยาผู้แก่ยาร์เร่มูลาพยาไปเชียร์จะไปกะ สมัยมาเอาเปล่าเว้พยาก็ไล่เอาเปล่ามาจิ้งอยู่เรื่อยๆก็เชื่อใจบาร์เร่ไอ้หน้ามาเอเดริโกกาแฟบิสกิตหม้อซาดาริโกได้จุ๊ยเอแคนนี่บาร์เร่ไอ้จอดเนี่ยเนี่ยอะไรเข้ามาพยาผู้ริกาเล่จะซาเร่จะซาเชนตัวลีบาร์เร่ไอ้ริเข้ามาอันนี้เนี่ยยามาพยาผู้พ่อไล่เอาในจาร์เร่ชาตินาคงในริฮะพยาเชื่อมาชีเร่ก็จะออกมาสู้ยงจาร์เร่พยาเป็นเลมาเตสเซนทาร์เร่เป็นยาโก้ทุบยาเร่ตู พยาธิมาเตสเซนทาร์เร่เซนเทมิมิเอเซียปูเบียมาเก้าเนลุสุกาเซนุโกทุบยาเรตุกับยาเนเวอรินิยามาชาตินาปยาเปซีขอเปซีเซเปเกลิจุคุเชตัวลีบาร์เร่ทวิเมเลยาตนาคงเดริฮาเจ้าสุยาวเอนิจาบายเนเชอเวนวาสิโตมาจากขนาดแหลมยอปีจิจาดีโกเท่าเมสวยเงยจะต้องเดียวโกซามยอเลชิจาวตีในมาร์เร่สมิมเอากามิมีนากาลูจาโกไม่สวย เจ้าสืบแผ่นลูซูไปดูกูสาวนี่อะไรมันตีอยู่จ้ะเดวินจะเซนเน่เชื่อว่ากูจีนี่จ้ะเลยไอ้ลูมีไรจ้ะอันนี้กันลูกะเจ้าคงเดือดพ่อเจนดีเดียบจ้ะไอ้เดียพ่อยาวลายเองที่แกพูดแต่พี่ซีรีย์ยาวจ้าเวจ้าเลยไหมชาตินาพยาจ้าเรสรากาเลยไอ้แม่เนาะตัวหาตัวเส้นทาระลูซี่ซีก้ากับพี่เอาเล่าจ้ะเจ้าเนี่ยเวเดนี่เอามาลูซี่กันนี่รอทำยังใจพวกกันเร็วลูกพ่อเลยมันเร็วมาละเจ้าตัวกอฟิตจะขวัญเนี่ยตัวยาตนายาวจ้าเวมาลา
จัตนาคงเป็นรู้ว่าจุดตัวมีความมุ่ยบ่มาเส้นเจนชอบตัวอะไรบ้างจ้าวบ่จ้าดิลูเรก้าตัวรู้ยัตนาคงเดชเชมาลูเชนีเราเจเนลูโก้เป็นยามาเป็นเราเป็นจ้าจ้าตัวรู้ก้าเทมิจิตาจ้าบ่ดิลูส่วนเล็บเจนใจเอาบ่จุดตัวก้าพับเชลูดีมาเสบีไทยเนียมาเลยสมิมาวกับจ้าไล่จ้าเอลูก้าสมิมาวยันเล็กก้าตายาสวยบีนี่ว่าไม่สวย เฮ้ยยันนายยังเป็นมาจิกุกุรับเชลิเมลุเทนเน่อาตาสาวปีจีอาราบอบจ้าหอบโยรงเมชิตีเน่แล้วทุกคนยาวลาบีจ้าเอริตุกับโยเรจ้าสมิมาวกับจีไลจ้านี่ขวานแต่เนจ้าไลปีนี่ก็เลยปอกันเน่ลูเลียวเซนลาลาบารีนี่เลยก็ปอกันเน่ลูเลียวเซนลาบารีสมิมาฮาลูเลียวเทก้าเทียวโตตุกุจีปีอาโอเจมเชียวมาเก้าลุนสวามมาเลวันต่างตัววารีอาพูดแต่ว่าสาวรีก็วันเซนทารีเจ้ากงเดลียวดูมา เชื่อมาเจนเลยเชนจุ้งกับเวลาไปเลยสมัยมาเก้าเอลูเลียวนี่ก็ยาวลาเรค่ะวันต่างส่วนเนี่ยก็ปิดเองไม่รู้เลยไม่สวยรู้มาหนีวิเชนเนี่ยเจ้าเนี่ยไม่ปิดเองมั้งเหรอโมดีโลกเข้าไปเลยจ้าวเลยลูตุมาช้าเนี่ยไม่ตุมาช้าสุราเอลูเปล่าเลยจ้าเจ้าเสพนุ่ยเชื่อตระหนักกงเดจีดุยเอไว้ก็เชื่อชูเปล่ามาตัววันเลยเสพนุ่ยป่าวเวียตระหนักกงเดจีดุยกันเลยจ้าวจ้าเตเล่ก็โมดีจ้าวว่าจ้า
ထိုင်မှာပြစားတဲ့ဖြင့်ခရီးဦးတို့ပြကြပါတယ်။ဆောင်းမင်းမောင်ကပြီးသိန်းဆိုသူနဲ့ရွှေမရအောင်တူလာတဲ့တောက်ကုန်တဲ့ဦးမိုးတီးဆိုတဲ့သူကိုတစ်ချက်လောက်တည်တည်ချာချာကြည့်ပြီးတော့ဤသူကမိမိတွေ့ဖို့တဲ့ကိုပြီးသိန်းဆိုသူနဲ့လုံဆောင်မှာတူပေတကားလို့အံ့ဩခြင်းဖြစ်ပြီးတယုံစစ်ဖက်ရဲ့အိတ်ကနေပြန်ခဲ့လိပါတယ်။နောက်ဆုံးတွေ့ဆုံခြင်းဇနီးမှာတော့ဆောင်းမင်းမောင်ဟာစက်တ
ลูกมีสุวีสุวีเนี่ยลงนี้จาระก็จุดเดือดจ้ะวิ่งออกไปมาจีชูเปียมาเลยจนโชจังเจ้าพามีเลสเรียกเขาเสนจีเจียมไปยังลิจิคุโกจุยอาบาร์เลยยังเลสยากาหมากูตุดูดูชูบีพิจารณาเนี่ยซีเซนลีรีโกเล่นงานที่ยุสุกาปรีเดตุยโกเชนเลนีบาร์เลยจะไปลงเรือตุกาโรมีจีมาตุยเตเลเน่เจ้าโกจุยอามาเนี่ยบาร์เลยเจ้าไปลงเรือตุกาโรมีจีมาตุยเตเลเน่เจ้าโกจุยอามาเนี่ยบาร์เลย เจ้าปีรอบ่บ่หัวลงจีจะลงกูใส่ถุงเท้าไปเลยใส่ถุงปีอันนี้จะไปเนี่ยเชื่อมาเชื่อเพื่อเช็คปีเขาเนี่ยอยู่ปีรอมาใจบ่กูจะไปเลยเชื่อว่าจุงก้ายืดเส้นลงมาเพื่อเสมอใจที่บ่กูอยากเอาตัวหนีไปเลยอะไรตัวก้าใจที่บ่กูใช้เปล่ามาเชื่อว่ากูช่วยเล่นเล่นเป็นใจกูหัวมาที่มาเลยพี่เปล่าไปเลยเอาก็จีชูนี่จ่ายลูกบ้านหนูมาเชื่อว่าอยากตัวป้าเจ้าจ่ายลามาล้านลูกช่างตั้งใจเลยไปเลยแต่ไม่ยี่โอเนี่ยลูกกูใจยังไม่สู
ไอ้ลูกใจก็เล็บยาเปียนเนาะใจที่บอกกูชีโอกูเจ็บปีใจกูเพียบมาสาวทูเส้นชาวาเร่ใจมาเล่าข่าวปีนี้ไปแม่เลยชีโอก็ยี่อาจะเจ้ามาไม่เพียบไอ้ลูกก็เอากูยาวชีลาวาเร่เอากูยาวโตจังกูอายุมิวอพองพองทูปยาลีวาเร่ไอ้ลูกเลี้ยเอเล็บปีโรมาทูปีนี้เนี่ยเสียเลือดตัวกับเนี่ยเล็บยาวาเร่เนี่ยเล็บเป้มาจะซาเดจะซาลูซี่กันลาลีวาเร่สมัยมาวกับเนี่ยเล็บเป้ปีเดียที่จีปีเนาะ มิมิเจ้าคนแรกเองก็เปลี่ยนลากันรอเปลี่ยนลากันเลยรู้เอาเจ้ามาปีเดียงก็จะอาบเจ้ามาเลยสมัยมาอย่าใส่เท้ามาตายเอาเปลี่ยนมาโน้ตเสียงก็มาล้างหลุดเส้นสามีไปแม่เลยปีเดียงเขาไปโมดีสุดที่มีอาเปลี่ยนเนี่ยมาล้างหลุดเลยเจ้ามีรอโน้ตเสียงเจ้ามาพิวไปเนี่ยนาก็จะพักกูเลยเปลี่ยนไรไปไม่สวยจีสมัยมาไปรู้เลยพี่มาได้จีละจีละเจ้าก็โน้ตเสียงรู้สิดีละคำยาอาเนี่ยนาก็รวยไรเดาเอลูกสุก้าสมัยมาอย่าไปเข้ากูเปล่าเลย พี่เต้งอ่ะพี่อะไรที่บ้านเองซึ่งไม่ใช่บ้านเองก็พี่เต้งเองเจ้าก็เลยนึกเสียงลูกบ้าไปเจ้าพี่แม่ลูกมามาสู้ลูกบ้าเป็นเนี่ยลูกมาอย่างมาเลยจ้าไม่เอาเปล่าจ้าแต่ข้าร้องว่าลูกมาพี่ไปช่วยเจ้าก็แต่ยังเสพเองก็ลาเรียจะน่ากังเดกูโมดีสุราโกเจ้าก็ขมยามแม่ลูกตัวเบี้ยมาหนุ่มเสียงมีเรก้าหนุ่มเสียงแม่ลูกก็แค่เล่นเล็บเช่นนี้รับจ้าจะจ้าไว้จุลูรับจ้า จู่ๆเราไม่เจอเนี่ยหรอกจ้าชุดสุดสุดสกัดได้ไหมขมยามเนี่ยน่ากูชอบไปฮอลลูโก้สุดไปชาติเราก็ดูละฮ่าฮ่าสมัยมาเลยเจเลยอยู่หรอกจ้าโมดีสุราเลยเจ้าบ้าไปจ้าเอริยาเตียวเสพนอลูโซโก้เจ้าเนี่ยแม่ยิ่งก็ไม่ตีเจเจโลเจ้าใหญ่ไรด่าวะขมยามลุ่มหารำเข้าบ้าอเมริกาก็พี่เต้ยเจ้ากับเพื่อนดูแลเจ้าละอาลูเอาไม่นี่ละและสัตว์ดอกขมยามเจ้าเทวีกูบ้า สมัยมาเนี่ยพี่เต้ยโนฮะสกัดเดียวเดียวเนี่ยเล่นชาวลากเกจาวาเร่อาจจะเดินชาวมีเดคามาไอ้ยังอาวาตาลงเก่าเนี่ยเป็นจีเป็นจีเดเป็นเอาตัวยาวดอกพี่เต้ยก้าไม่สวยแล้วเด็กหลุมมาเนี่ยหรอเนาะเจ้ากูติดติดจะจำไม่ทันไปหรอลูดูสุราโรชี้เจนเลยชิมาบ่ถ้าพี่แม่เจ้าเยี่ยมเนี่ยคงนึกคุยจามาแม่กันเลยสิเดอาลูกย้อนไล่ดอกสมัยมาเลยพี่เต้ยเนี่ยคงนึกคุยจากับแม่ลีกูจีไล่ไปเลย แล้วเราขาดทุนพอเราตีบีมาเลยเราอย่าจริงนี่เว้ยจบเปลี่ยนเอาไหมแล้วเราเสียเราเจ้านี่เนี่ยนี่อาทายเค้นี่ตาจะจำชีตีโลนี่อะไรสาวเราไม่เปลี่ยนไหนตีไอเราเราคุณรู้ปะเข้าไปเลยกูพี่เต้ยขมยาอะไรสาวมาเปลี่ยนไหนตีไปไหมเจ้าอะไรสาวเราเปลี่ยนอะไรอย่างสิมาเปลี่ยนวันนี้ไม่สวยขมยาอะไรสาวเจ้าตีไปเลยเต้าจีก็ไม่แจกเค้กูจู้มือเราพยากรตัวเรนเนตเต็มมือเดียวไปเอาเอาจีนากะไอเมจิมาละฮะ คำยาตีนี่เราฮ่าฮ่าตีเราโอ้เจ้าก็ไล่พี่ออกมาตีนี่เราโอ้เก๋สมัยมะที่นี่อะไรเวลาเขาจะส่งเอลูสุก้าพี่เต้งก้าแต่ชาเลนจะพักกูชาวตัวพี่รอลูตัวเลนเจนลีเทก็เว็บพี่พี่ก็ไปตัววันเลยอะไรใช่เนี่ยสาวพี่ออกมาพี่เต้งเนี่ยสมัยมันดูฮะเปลี่ยนเลยพี่มาด้วยเสียงเจมชีรอบ้าแชมป์ยูตันสมัยมะฮะเยสวันตัดที่ชีบีเนี่ยสีกางปีรอจ้าแต่ละเรื่องพี่เต้งสุด
Aw bi aw ta, memang lunge keli pi tengko. Macam kena amayan ni mi bari. Tanah jauh apa? Pukar lo, memang rekoli si de. Pos kah keli ha, pagoga kide cukup tesaula biro. Legum juga mungkin ke, travel lo kore. Eri jiwa ni mah, lagau pukar keli ha. Pudat dalam juga cukup pilih bari. Travel lo cuci apa mungkin si bari. Tapi metenai lau pilih mele, acau kau mencuri dua. Lemyang layak bari. Eri kama kiri dari teka, atau ngah selau si aluji teka. Tu biar si melu sobi driver ko kencang no biar nanti ma, kasa nulu jatuh bari. Tada, lembet tu biar ye ama, ayi kolej si dek kiri dari teka, kau bago alu ye tercap je bari. Kiri dari teka biar nene driver ha kau cuci bari. Leku yau dek kama, kiri dari teka kau lu niwa sen tuan jatuh bari. Moto kau kali ha, pukang sri amine we lay pesa. พุทธพุทธเสด็จแต่งกบเพื่อปอสิเล่ตัวยุยมองเนี่ยลากย่าลุงสาวมาเล่นเจเน่บาลาตดาจีกูเจ้าชีลาบาร์เองพวกกากลิมาเสตตาเลนเนี่ยนำมาเข้าไปเน่พอดีมาเล่ยายเน่นี่เร่แต่ตามพอดีเจเดจวัดจวงกากีเดดุฮะสก๊อตจวงมาเล่แค่นี้อะไรสีผิวตีลุ่มยุ่งชินีบาร์เองปกโอกาสในสาบยามาช่วยกันได้กับเบนจักรเล่เอาเท่าโซ่เนี่ยนำมาเอาก้าเอเลียตาไล่บาลาเรลุ่มเจ้าก้า เรโกมาคิดแต่ด้วยเส้นมามันดูเกลเรโกมาคิดแต่ด้วยเส้นให้เข้ามาเลยลุงสาวมาจูซี่จูซี่ในลาเร่ไอเดียแต่เนี่ยเพื่อพ่อไปเนี่ยไอริตุก้าไอยากันเนี่ยมันดูเกลเปล่าอะคุรอพาลาตดาอยากมารอมอโตก้าสาวไล่จ่อไอเบลเลชินี่เดไอริตุยอันนี้มามิงลีปอกุตัวเบลมาพี่ไอมีบาร์เองไอลูก้าไอยากันเนี่ยเล่นดูปีรอเนี่ยน่าปอกก้าเอาเท้ากูกับยากันยาเพลไล่บาร์เองไอหน้ามา อาณาเรียนเล่าเนี่ยพี่แค่ยาเรียนมิงลีกูจีบีมาโตลุเนาะเป็นยังน่าตัวดีเลยในยูริจูเกอมิโลเชนาเวชิมาโตลุอะไรที่มาตีเราไหมจีเกมาโตลุบ้าไอ้ลูกจังเป็นพี่เราไอ้ดีตัวฮะมีดูเสบีพี่เรามาคอมเมตีเป้ตีเซนีบาร์เองไอ้ลูกามอโรกาเป็นเด็กเป้ากันนี่บีพาลาตดาจีเอ็ดเป็นเด็กเชื่อเลี้ยงคนเล่นเล่นกาจะเอาเอากันเลยเนี่ยไอ้สุสุกันเลยดีกว่าจีไรบาร์เองที่นี่อามาเยี่ยแค่ใจ พ่อมาไม่เปลี่ยนเลยเปล่าไอ้สุสุกันเลยดีอะไรไอ้สุสุกันเลยดีเวชีบาร์เองไอ้สุสุกันเลยดีตามมาเข้าเปล่าพาลาตดาจีเอพี่เนี่ยมาเปลี่ยนเลยตีเปล่าไอ้ลุงไล่ปากแกยาพวกกากันเลยหาเท่าจะเล่นสองยามมาเจ้าขาปีเปลี่ยนมาเลยเสียยาตัวเปลี่ยนมาเลยใจว่าก็ไม่สวยเนเน่เราเสียเปลี่ยนมาจงไปเสียมาลุสุเรจ้าไอ้ลูกาเสียบีจงอยากเปลี่ยนมาเลยอันนี้เงี้ยจงไล่จ่อเสียเปลี่ยนวินดูแลเรจ้าไอ้ตุกากาบอกกับเปลี่ยนเจ้าใช่
ไอ้ลูกก็เปล่าไล่ไปเลยไอ้ลูกก็เปล่าไปเขาใหญ่กาเขาไม่จ้าเท่าแค่ไล่ไปเลยพ่อแม่จะเปลี่ยนเลยอินเซย์กูรอมูมาเช่าเขียนยาวมาเป็นจ้ารอยาวไปเลยอินเซย์ไปกันเลยมูเช่าเขียนตีปีตัวลูกลาลูกมาเก้าเนาะอินเซย์มาหนีด่าละมาเข้าเปล่าเช่จะมาเย็นเมกาหูดงกับอินเซย์มาชีเรกเกลี่ยดีกว่าอังกฤษจะเต็มไปกันเลยเสียมาเดียวไปอินเซย์กันเอาไปมาเจ้าก็เสียส่วนจังไม่ใช่หรอเป็นอังกฤษจะมาไม่เต็มเลย เจ้ามาเต็นน้ำเข้าไปไอ้หนุ่มมาชอบปีเต็นน้ำปะอ๋อเจ้าเนี่ยมีอาเมย์ไอ้รีกันเอาไปมาตัวอะไรไม่จีฮะไอ้อาวดีไม่จีเป็นผู้ลาเชงไล่เนี่ยลูกเข้ามาเลยเข้าไปเข้าไปจะมาแม่ไม่ไปไล่เนี่ยไล่เนี่ยไอ้ไล่เนี่ยเทียมมาอินเสียจะไปกันกะชัวฮะพายอะไรกระเส้นลูกเข้ามาเลยไอ้รีกระเส้นเนี่ยอินเสียกูแต่มาเนี่ยกระโดดปุ๊บไปเลยไอ้รีอพูจีเดียวสิเลยอุ้ยสวยเก่งกับพี่อะไร คิดแต่ก็ขนาดขนาดยินดีแต่เดี๋ยวลูจีบอกยินดีแต่เดี๋ยวจะว่าแบบช่วยคิดสิ่งใดแต่เปล่ามาล้อว่าจีเอลูลูเวจีเจงก็ไม่จีเจงแต่แม่ก็ไม่รู้คำแม่เจริญสิบาร์เลยถ้าจังเลยจะคือคุยไปสูรเชนจะเปลี่ยนเส้นเปลี่ยนเพชรดอกรับไปจะมาอย่างเสียงอารมณ์ที่เราไม่จ้ามีบ่กรู้แต่แม่ตั้มมาการูสิเรียบก็ตั้งเงี้ยลีลูขอเรื่องอดีตกรู้แต่มาลีเลสิเรื่องตัวแต่มาการูช่วยคิดแต่มาลุ่มเข้า ตัวก็มาปูบิสูระอุ้ยช่วยกันแต่มาสิเงี้ยมาดูรสชาติเนี่ยมาเวทีมาอะไรตั้งเงี้ยลีการ์ดจิโลมาเข้าคือเดี๋ยวพี่สิโก้ลูเจน่าเนี่ยเป้แต่มาเมาเปียดอราบาเป้เจ้าตีเดาจ่อกูตั้งเงี้ยลีเดียวขับไปรำเนรองตีเบี้ยวมาใช้เอาเจ้าตัวเรือเรือกันเลยปลายกูมาใจนายชาโร่มาละตีเบี้ยวมาเยสเซดาเว้ยอินสิกันเอาไปกะกูตื่นส่วนเลยชนิดจีเป้นี่จ่ารอพงนี่จะเช้าเช้าเนี่ย
Luzo, lumai dia le polai da, piom ni nero. Oh, tane sheng ayo, insai gana bai da la. Prita mia she? Aku wutu ma popia tare insai gana bai ma, lungere nipon tomse joka pibari. Aku edi niaka, auzia da da tine lonsa ma siga ni babi. Mingliga insai gana bai tiku logo tayo bioma. A pietin lai pika ma, edi lugo, ana mi de lowe. Sheng ayo, insai gana bai da la. Alu mi bari. Ganaro gana bai da ma bebia. Dime genoro ga di veni ne zari. Kamia biore luzo lumai disra ga. Insai gana ga hobet son ga bai dendo. Line bedu pega ba. Shinga? Joga lai mi gemo ga ba. Dime insai gana da lu koya ma be. Lai mi ya hobet ganga jonji ma la. Hode. Tate jon lo kawari jeji ba be. Insai kisi yuwa ga ni chiji pia shao da yin. Nyang dong gu xiao de. Tani bingo tuan chen yin ya ra be. Jie yi me no? Yi yuwa, ale yuwa, kisin, tete, baden saare yuwa liya miya yuwe. Yi yi jie jie me la shen. Tete jone pate lu li damaru ye saas roo shire bia. Palu saas o miu le. Baden tete, zang ma bian ne, bia ta bia li, ma ay li ne, ay ta ay li, ma bio li ne lu saas o shire. Palu a dikwe miya le shen. Jabang lu lu, tai sa lu lu ne. Jang ma bian ne sura ka ro. Jang ma cha ne, li ma sai ne lu bio ra ba. Malu e ta lu li sai mi yin le ma ay ba ne. Ay mi yin le ma bio ao ay ba lu ma ta ne sa su ba be. Jang ro tuku de miya ri po re lu su jen na bo bia. Mi mi a bo ma, san ay ji bia cha lai de lu miu we. Gu long ji ne ta a pi de dra, say su ki a re e di lu go, ming li ga, da za jen ni la li ba re. Ming li ga nao te zga bio po dra, le jang shen po, chao hai lai ba re. Tak mahu tuh mabio mima, air luka sapi bio bare. Tengen kau yapi, hobe kau yari le sih de. Si kau no, tenten lo, hoba tu yari, auto pompa de, tangpo jiha, madai jipok. Airi no, cawam buja kau yap bare. Cawam buja kau yap jo, insan tau yang ni mabio ma, ni susu nenek, auto jiko cemia bare. Tengen cawam mima be, aye payme yang tai ne, shongji, muidai, unispeyo. Kala lepe yi saai, sabi nye saai, in saai ki saara rigo, tuku bi tuku tuimiya baare. Kamiya ne chokdu ka skaari pao la ao piyo la laita, ka yiwe song no me, nimea be lo khole bia. Jama nimea ro kekeji lo khole baare. Jama ro ten o siya ji siyo taam lo ba. Siya ju si go la, kriya ten o siya ji li. Shenga ro, in saai nebe su ro, eja la rong ka asa ti me luwe lo te ma ye, shen nimea ga ro. Jadi nama orang mudi luka bare. Cendera macam apa be? Cengar orang mau bihun apa? Nama orang tu jadi apa? Alusuka mudi surat juga insan langsung yang mah modal kau yang kai biru lalu ikut lebi sentuh lebi bare. Mudi ka insan kena pegu tua melayan cai tua biru. Jika lelaki yang dia kama kena pegu mata tiba jika lelaki Selipah dong ni kun ni ka, miyau pe tu shao toa pi ro, CID lu kho re, song tau chana tuin tu uyao pi piyao kwe toa ba re. Li, kao jin. Shepi ne chang mai bin diya piya pwe ma, niyama pi ennay shi piya pwe di che ka, si ka zong to piya pwe di di kupcha ba re. Shepi ne chang mai ma shi re shen miu ta ri ne, po a miu ta ri ta ma ka be, Shepi ne miyau pai ka shen miu ta ri ba la yao cha re bin, Shepi ne gu la yao piyo ma ni re, niya bai di ta ka, niyama a miu ta piya pu di ne, Si ta miya pa song li la re dwe, pa ya bwe ma sa mi li ngay ye ka bin, bin diya miu ka li ha, jep jem me cha si ka ni ba re. Shen bi ne piya bwe ye tong sa da, li gao jen wai, ani chan wai, tong sa chao gao di, sa re ka za wai nui a bin, a ye sa nui ne, bai kien nui ga le, pa ya bwe ma sa mi ka re ka zu bi o ma yao ni ni cha ra pjete dwe, lu si ka re sres ka bin, lu shok de sres ka gu, te tuin piyo so ma ni a cha ba le me. Me cha ni ni? Jika gua cawasan nak kuni kan ini sapi, tolong kau si yellow sahaja ne, saya mula tanya, bu mula tanya ya saya cemu cak, saya bini piah buah ha, kerana wain ini ne, baiknya ni mesti lama. Piah buah sah dengan bini yang mula dengan lipat bare, saya mula sahmin maha, mana ni aga, lekau cemu wain ma, semua orang wili guna mula bi, aji je nak dah ya le, si ni bare, tu dole, lima mula lima lai, wili mula wili lai sri. Kazata maru ye tonggo na lengbu ga, jenye po gantan lu gantan ya suwi, medin seki li go aap yu bi, tata si saite niya pegu ti ume le jo be.
ကစားဝိုင်းတွေရှိတဲ့ဖက်ကိုတော့ဦးတီပြီးရှောက်လာခဲ့ပါတော့တယ်။အဲ့လိုပင်တရားဖျားပွဲမှာရှိတဲ့လေးကောင်ကျင်းဝိုင်းတွေချက်ကဟိုက်တုံလို့ခေါ်တဲ့တရုတ်လူမျိုးတူရဲ့ကျင်းဝိုင်းပါဖျားပွဲကိုလာရောက်ကြတဲ့ကစားသမားတွေရဲ့ပစက်ဖျားမှာရေပန်းစားလဲရှိနေပါတယ်။အကြောင်းကတော့ဖျားပွဲမစမီလေးရက်ကနေစပြီးမင်းညအထိရောကျင်းမရှိပဲစက်တိုက်စားလာခဲ့ရာဝေပေါင်း3,000,000ကျော်နေပြီဖြစ်တဲ့အတွက်ကြောင့်ပါ။ဟိုက်တုံဝိုင်းကိုလာမိတဲ့အရိသားတွေဟာနယ်လမထူနိုင်အောင်ကိုဖြစ်နေကြပါတယ်။ဇနေနိုင်နိုနိုတချက်တူနိုနိုဆိုရဲလေးကောင်ချင်းစကားအတိုင်းထိုသားတွေဟာရှိသမျှငွေစာတွေကိုချစ်ကုန်ယူလာမိကြတာဖြစ်တဲ့အတွက်ဟိုက်တုံဝိုင်းကမခွဲနိုင်မခွာနိုင်ဖြစ်လက်နေပါတယ်။အရိချင်းမှာစောမင်းမောင်ကြောက်ကလည်းအပါဝင်ဖြစ်ပါတယ်။ဟိုက်တုံဝိုင်းမှာအရိသားတွေရတ
Majen ni nebjo ame solosye no. Gongsi sura di ure di aute dai gai temyo maho be. Basa mishire dai nune su pao bi. Ta zin go kora ba. Dani a piso ame solosye. Dai yen nao bai dao din chen dao maho no. Yo zin gui in a dao din chen go kora ba. Jui mao sura roz ka ma le. Jin wai saka diku webje ba le. Dai me ga shong la re ka ma sepi maksa chen ore dwe chao. Eri gaza wai go ye bie lai jen pje ba le. Some mao tiao gaza wai ni go yao de ka ma. Jui le bi toa ba bi. Ai jam lo eri tao di ma. Pa gang po me, nya gang po me lu tien jie miu miu bi bi. Jo si si pje lu ni ba le. Jek o. Wai dai pa. Jek gang. Wai pien ju. Shou dai. Jek ye o. Ani ju. Ane ju. Sa re. Jien wai wong ha ra dui go o he bi. Mimi ru jai ne ta ya akau ni go mu ti bi. Mimi ru lu jen ne ju sa a dai dui bi o. Shima cha cha re zia kwe dui, mui dui go khen jien cha ba re. So mi mao tiang ma ro, mi di akau tu ya nu nu ne, mui kwe me ya ao pien ni ba re. Nao song ma ro, lo si, mui yo asa lo tu ka, le shao bao gao pwe me lu. O lai ma be, wai yo yi cha re akwe dui ma, mui di a den de cha gu, bi dai cha lai mi ba re. Eri ta re a lo zia kwe dui ma, mui di khen bi ba vi chete dui chao, tai lo re tu ka, hai bao ma. Eko pwe me lo bilo lai jo. Hai, niyo, nga tuo me. Ta o da tao kwa. A lo omye kenya re tane ju, siya kwe drinko pasan tau tuku cha yu la li baare. To tamya a lo ma atan shengko le bi ji lai mi baare. Tui lai mi re miyeng kwen jao. So mi ma lo swa ma e o bi, shen enji, shen vang bi, shen kamo du wu zin cha re tuye mei sui ji, ni bian ta go bi ting tien ni re dwe jao pa. Hai dong ne, Lâu xì lâu tù, lưu nghe kê lý đuổi mà cho cho bên cháu yu yên đi chào bà rè. Trong ai lâu mà lè mì gù yên nèp xe lại tà lô bè, tây xì lè, cho cho mà mê lâu nài áo phía chào bà rè. Chạy, chào mì xìu, chá gạo thù bà. Chá gạo mì thù chèm, ngà chá gù bè thù mè. Mà lâu bà nè xìa yè. Bà mà lâu yà mà lè quà, ngà thù chè nè gạo thù mè. Ai chè mà, lâu xì lâu tù lưu nghe kà, hai đồng nà gù kè bì, tà dông tù gù bè lại cho, hai đồng mà mê lâu phiêu chào bà rè. Ai đi nào tui em nhận ná chí gô, ở trên hàn sáng bình bí, xa bà rè xa yi yà bà rè. Xa yi dùa, yô xa tất tàn lâu bì mê. À lù xô gà, ế gô phuyên lại bà rè. Phá quá xù rè ế rì, ta ạ chù yè, á yà vân tà ô tàn nì gà chọc bò lạp dà mà rè. Ế rì tà mẹ xù mà. Ế rì ế lè dùy phá gô phiên chào yì lạ gàng, phá gô gà yì lạ gàng, phá vè chù chào yì lạ gàng, mùi dùy gô khen chào yì dùy chào. Đại xa nè bèo mà đại yô mẹ bà rè. Eri ta rì gò yò sà lò bì dè kà mà. Sia yì nà yì, pà nè zà tù tù bà bè sia yì. Dì rò sia jì gò ngà rù tòng sà yò bà mè sia yì. Hai lù, a bò rì bìò mì bà nè, ngà zà tù rè dè ngà gò ngà sà yò yà mè. Sia bà rì sia yì yà bà rì lù sù gà, mù là tù tà rè ngùi tù tàu bà wì, ngùi tàu tàu à, wà e nì mà xì rè sò mè mò gò lè gàn lè bà rì. Sò mè mò gà hai tù lè gàn bì lè dè ngùi tù gù chù bì, wà bì gò tù lè bà rì. Ani nao mi piu ji po ma akhen tang chai ni de tu ye mai sui ji mi bian da ko pi tain ko lan bi pe lai ba de ko pi tain ma so mi mao si ga ngwe thau ko lan yu bi bi me le nau se che ma pyu ba so mi mao ga le ta kha ga chao kong de aim ma song phit de a phit ko a mat ya bi de zau de khu do a cha cha nau pa se si chin lo da phit ya me lo ta bo pai le nau ga pyo so nau se che ma pyu do be ne pyo nyaw da pyo lan mi ba do de dai yo tho da ri ba a lo ji ne ye la Jenai bari siya, jenai bari.
อะไรทุกท่านรู้กันจีนเป็นอะไรลูกแต่ยังไว้เบี้ยมาเบี้ยจ่ายรีบมาเลยจ้าเบี้ยน้องจุดตัวไหมอารมณ์วุ่นวายเสียไปเลยอารมณ์สกามีผิวจีซีบีชัดตัวรีบมาเลยจะไว้ลงมาตัวมีสีตัวปกติบีลุงสาวมาตบจ่ายรีบมาเลยสามีมามารอกูบีเต้มีสีกังปกติสักเรื่องที่ท้าวิพีเตอร์ด้วยแต่ท้าวลุยเกลือแอบอ้อมมือไม่ใช่เป็นแม่เลยกูบีเต้กูกูลูกปอมอยู่กูลูกเสียอยู่เนี่ยจุยลายอะไรด้วยจ้า ลุงสาวมาอ้อเจ็บเพียบนี่มีบาร์เลยไอ้ตาหรือมาเลยจะไว้กันในลาบีไอ้ดมยาใจตัวเลยกบีเต้จ้าก็เบี้ยวสูเลชีเดียวจ้าจุสีจุสีเพียบนี่เจ้าแค่บาร์เลยอารมณ์ลุลูเบกบีเต้เนี่ยอับอยู่มือกูอันนี้มาเย็นนี่แหละแชมป์อยู่ตากะตุลูตาจบเพียบไม่สวยอย่างเดียวได้เสียงอาสามเขาเส้นสาวจังเลยมาเจ้าหนี้ในการมาเดียวลุเทียนเนี่ยสมิมมากะไอ้ดิลูซีกะ กบีเต้เจ้าก็ตีลูเรียด้วยเจ้าสกาขอเลยจับเชื่อไปเลยเฮ้ยนี่ลูกอะไรเขาเปียกเช่นไม่ได้ดูเลยพ่อพี่ลูกที่ลูกเปียกอะไรด่าเลยจ้าพ่อพี่ลูกเปียกมาเลยจ้ามาเดียร์ละก็มาเดียร์ลูกเว็บเปียกมาปอตัวเลยแต่ชาทูตาเรียลูกเว้นชัวร์นะด่าแต่แต่ปูจ้าละเว้ยสามีมาสกาจ้าแชมป์อยู่ตามมาเจ้าอยู่ตรงลูกเรียชินีไปเลยไอ้ดีน่าพี่เป็นไปเลยเลยชิเมียนลูกวิวไวจีบีรอดีเดนตุตุเปียดีมาไม่สวย ตัวไปดูเลสเราขมยาตีอะไรฮะจังไม่ตีเข้ามาบ่อนี่ตัวนั้นแม่กูตาเจ้าผู้จ่าตัวกูจีบีเรารัวแค่ช้าๆไปตัวไปดูเลยสายยาเอาเลยจ้าอ๋อสายยาเอาละแต่เขาจะว่าไม่สวยสายยาเอาสายยาเอาเสียบบ่ได้เจ้าเลยที่รู้เล่าเยอะหรอบ่ตัวก็ไม่เอาไปแบบคำเขาละเขาเดี๋ยวเลยตัวก็ไม่เอาไปตาไปจะไปแม่ไม่เอาไปย้อนจะไม่ย้อนตัวกูไม่ตีเรารู้ไม่ใช่ ฉันรู้ดูอารมณ์ว่าตู้กูชิดใจสามีมามาสายยาเอาเจ้ากูเจ้าบุกเข้าไปแม่เลยเส้นเงินสามมือไม่ใช่บ่ตามแม่รู้สูดูอพยพเนตตาตีท่าแค่รับบ่ปีเปี้ยสองสองน้องมาตีแค่บ่อากูรอสายยาเอากูเส้นเงินสามลงมาเพียงตู้เส้นเงินสามนี่แค่เด็กตู้ยังไม่สวยมีเพียงตากูปีเต็งเพียงนี่เนี่ยด้วยเจ้าบ่ตอนนี้นี่บ่ไม่สวยตู้เนี่ยยุ่งเจ็ดตู้เนี่ยรู้เดียวใช่เดี๋ยวมาละชี้เจ็ดชี้มาบ่เปียได้ไม่ยุ่งเจ็ดตาตู้ไหนนะ ตัวยาตัดดีเนี่ยสีตนาเราตุ่มมันหอบบุบลูมยาตัดดีด้วยกาวโลบลูมยาสีตนาเราชิลเลยตัดดีเราสูสีกับยาเย็นใจไหมชาลูเรลูเอาสูปามาไม่เย็นหรอมั้งเหรอเดี๋ยวเทเลไม่เปียเย็นเลยเว้ยแต่ยามารอนลงมาไม่เจ้าเดี๋ยวลูสามีเว้ยเปียปีรอที่เชฟดีมาตุ่มลูมยาสีกาวเรลูมยูชินัยไม่มาเจอตัดดีเราท้าวารอบยาลูโจเล่าเปียมาสีตนาเก่าเนี่ยลูกขมยาบาดเจ็บเปียวไหนนั่นเลย ดีโลลีบยาตัวก็เป็นสัญชาติลูเรซิกาทำยาใจลูยาเลยคุยด้วยก็ไม่ใช่สัญญาเลยแชมป์ยูตารีปู่อเมียตารีก็ชอบแบบนี้เจ้าด้วยก็รอตู้พ่อจะช่วยเลยปีรอสวารีก็พอแล้วพาเรลูรีก็ทำยาใจไปสัญญาตารีก็ไม่ได้อะไรเจ้าเนตุรีก็มีแต่สมวาลีสิละที่มันไม่สวยที่แกลูกมีตัวเนยยูเจ้าเลยจูแต่ที่เจ้าเลยตัววิมีผิวจีก็เลยมีสีเลยเชียลูเจ้าสีเลยสวยชมว่าละ แบบเช่นนั้นอย่าสายยาเอาเนี่ยยกเช่นจูนายบีเม่สายยาเอาลูแต่ที่เชียร์ลูกก็รอกระบะปอมมาไม่ใช่นายอย่าอะไรสุก้าไอ้แชมป์ยูตาฮะสองเมมหน้ากันในความพี่จังไว้ก็เปลี่ยนชัดตอนลีบารีประเดี๋ยวเมื่อเช้าสั่งเลี้ยงเราจะเล่าลีเวนอ่ะสองนี่ไล่บาบีน่าเซมเปียจะจีสุมยาจะมาเช่